Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့အခုဗီဒီယိုလေးကတော့ရဲဘော်ရှမ်းလေးနဲ့ဆရာလေးမြတ်ကျော်ရဲ့ဗီဒီယိုဖိုင်တစ်ခုကိုကြည့်ရမှာဖြစ်ပါတယ်နော်။ Okay သူတို့ဗီဒီယိုဖိုင်ကိုမကြည့်ခင်ပါကျွန်တော်တို့ခစ်တက်ကခုပဲတလာတဲ့သတင်း၃ပုဒ်ကိုကျွန်တော်တို့ကြည့်လာနော်။ဘောက်ကိုတက်ဆက်ပေးကြပါတယ်။မကွေးတိုင်းမြန်မြို့နယ်အသေးအကွာပြူစောတိရွာကနေထွက်ပြေးလာတဲ့ကိုဦးကို PDF တပ်ဖွဲ့တွေကကယ်ထုတ်ခဲ့ပြီးပြူစောတိရွာတွေကိုပိတ်ဆို့ထားကစာနယ်ဟိခါတွေပြက်လက်နေရလို့ Ghost of Enemies အဖွဲ့ကတာဝန်ရှိသူတို့ကပြပြပါရယ်ကျွမ်းလ24ရက်နေ့မှာမြန်မြို့နယ်တရက်ကွာရွာကနေထပ်ပြေးလာတဲ့အမျိုးသား3ဦးအမျိုးသမီး3နဲ့ကလင်းငယ်3ကို PDF တပ်ဖွဲ့ကကယ်ထုတ်နိုင်ခဲ့တာလည်းဖြစ်ပါရယ်အဲ့ဒီပြူစောတိရွာကို Ghost of Enemies တပ်ဖွဲ့နဲ့ပူပေါင်းတပ်ဖွဲ့ဝင်တွေကပတ်ပတ်လည်ဝိုင်းရန်ပိတ်ဆို့ထားကရဲခါလမ်းကြောင်းတွေကိုလည်းဖျက်တောက်ထားတာကြောင့်ကျေးရွာအတွင်းပြူစောတိတွေစစ်နှက်ရိတ်ကပြက်လက်နေရလို့လည်းသိရပါဗျ။လက်ရှိအချိန်မှာတရက်ကွာရွာကပြူစောတိတွေဟာနေ့စဉ်ကြောက်လန့်စွာနေထိုင်နေရပြီးတရက်ကိုထမင်းတစ်ကြိမ်သာဆက်ရပြီးမနေ့ကိုစံထုတ်တာတောက်နေရလို့လည်းသိရပါဗျ။စံထုတ်ပဲတောက်နေတာတွေကိုတော့ PDF တပ်ဖွဲ့ဝင်တွေကကောင်းမွန်စွာဆောင်ချထားပြီးဘေးကင်းတဲ့နေရာကိုပို့ဆောင်ထားရလို့လည်း Ghost of Enemy ဖွဲ့ကတာဝန်ရှိသူတို့ကပြပြပါရရှင်။ကဲနော်အဲ့ဒါဆိုတော့ပောက်ကတော့ငပောက်ကတော့အောင်းမှာပေါ့နော်သူ့အဖွဲ့တွေထိတယ်ဆိုတော့မြင်ရပါသေးတယ်ခုလိုစံပြုတ်တောက်တယ်စံပြုတ်တောက်ပြီးတော့စံပြုတ်တော့မှဒီနေ့တောက်နိုင်မလားမသိသေးဘူးเนาะထပ်ကြည့်လာเนาะနောက်သတင်းတစ်ပုဒ်ဒီတစ်ခါမှာတော့ရန်ကုန်မြို့က73စီအယောင်းဆိုင်အများစုမှာစီရင်တက်လက်နေပြီမော်တော်ယာဉ်တွေဟာဆီယားရှိရေးအတွက်73စီဆိုင်တွေမှာတိုးကျိတ်တန်းစီနေရတယ်လို့ရန်ကုန်မြို့ကတက်စီရင်မောင်းချို့ကရန်ကုန်ခေတ္တတည်နာကိုပြပြပါရတယ်။မနေ့ကမနေ့ပိုင်းမှာ73စီအယောင်းဆိုင်အများစုမှာဓာတ်စီတွေကိုအကန့်အသတ်နဲ့သာရောင်းချခဲ့ပြီးနေ့လယ်ပိုင်းမှာတော့ရန်ကုန်စီဆိုင်အများစုမှာ73စီတွေပြက်လက်နေသလိုစီရောင်းချတဲ့ဆိုင်ချို့မှာလည်းကားတွေတန်းစီတိုးဝင်နေရလို့သိရပါရတယ်။လာတူမန္တလေးမှာလည်း73စီအယောင်းဆိုင်အများစုမှာစီတွေပြက်လက်နေပြီးပြည်သူတွေဟာကြက်ကြိတ်တို့ဝေယူနေရလို့ဒေသနေပြည်သူတွေကပြောပြပါရယ်ဓာတ်စီပြင်ပမှောင်ခိုဈေးကွက်လည်းဖြစ်ထွန်းနေပြီးဓာတ်စီတလီတာကိုငွေကျပ် 9,000 တိဈေးမြင့်တင်ရောင်းချနေကြရလို့လည်းသိရပါရယ်ရန်ကုန်73စီဈေးနှုန်းတွေမှာ92ဓာတ်စီတလီတာကို 2,630 ကျပ် 95 ဓာတ်စီတလီတာကို 1,950 ကျပ်ဖြစ်နေပြီးမန္တလေးက73စီရောင်းဆိုင်တွေမှာတော့92ဓာတ်စီတလီတာကို1,910ကျပ် 95 ဓာတ်စီတလီတာကို1,830ကျပ်စစ်ကောင်စီကသတ်မှတ်ထားရလို့လည်းသိရပါတယ်ရှင်။ကဲဒါကတော့မြန်မာနိုင်ငံဒီ73စီဒုတိယလိုင်းပေါ့နော်ဒုတိယလိုင်းရောက်လာပါပြီ။ဒီတစ်ခါလည်းပြန်ကြရင်ကြမကြရင်တော့ပြည်သူလူထုကတော့ဒုက္ခကြီးကြီးခံရတော့ပေါ့နော်။အခုနောက်ဆုံးတင်ဆက်ပေးကြတဲ့တဲ့တစ်ပုဒ်ကတော့ကရင်ပြည်နယ်နဲ့ပဲခူးတိုင်းအဆက်တောင်ကူလိတ်တူလမ်းမန်းက600ခုတက်ရင်ကိုရိတ်ခါလာပို့တဲ့အကြမ်းဖက်စစ်ရင်တန်းကိုကြားချက်တက်ခတ်ခဲ့ရမှာစစ်တပ်ဘက်ကရှေ့ဦးသေးသွားပြီးတနက်9လက်ကိုတိစက်ရရှိခဲ့တယ်လို့ KNL တရင်ငါလက်အောက်ခံကန်းနီကြားဒေသကာကွယ်တပ်ဖွဲ့တာဝန်ရှိသူတို့ကပြပြပါရယ်ဇွန်လ21ရက်နေ့ကတောင်ကူမြို့ကနေလိတ်တူမြို့လမ်းမန်းကအကြမ်းဖက်စစ်တပ်ရဲ့603တက်ရင်ကိုရိတ်ခါလာပို့တဲ့အကြမ်းဖက်စစ်ရင်တန်းကိုအပြန်လမ်းမှာ KNU တပ်မဟာနဲ့တရင်ငါတပ်ဖွဲ့နဲ့KNL တရင်ငါလက်အောက်ခံကန်းနီကြားဒေသကာကွယ်တပ်ဖွဲ့တို့ကကြားပြတ်တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီအကြမ်းဖက်စစ်ကောင်စီရင်းနှံမှာစစ်ကား9စီးခန့်ပါဝင်ပြီးထိုးဝါကြောင်တလီကောကုန်းအရောက်မှာညနေ 6:45 မိနစ်ခန့်မှာတော်လဲတပ်ဖွဲ့ဝင်တွေဘက်ကစတင်ပစ်ခတ်တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။တိုက်ပွဲအတွင်းမှာအကြမ်းဖက်စစ်တပ်ဘက်ကစစ်ကားတစ်စီးဟာတိမ်မောက်ပျက်စီးသွားခဲ့ကစစ်ကောင်စီတပ်သား10ဦးခန့်သေဆုံးသွားခဲ့ပြီးစံကောင်းဦးထက်မင်းဟာထိခိုက်ဒဏ်ရာရှိခဲ့ကလက်လက်နဲ့ခရမ်းတွေကိုလည်းသိမ်းဆဲရရှိခဲ့လို့သိရပါတယ်ရှင်။ကဲဒါတော့ခေတ္တကတင်ထားတဲ့သတင်းတွေဖြစ်ပါရဲ့နော်ကျွန်တော်နောက်ထပ်ရဲဘော်ရှန်နေနဲ့ဆရာလီမြတ်ကျော်ပြောတဲ့သတင်းတွေတွားပြီးမှာနောက်ထောင်ကြည့်လိုက်အောင်နော်အကျိုးသောသတင်းတွေဆိုရင်ခြားသောမီဒီယာတွေမှာမပါတဲ့အကြောင်းအရာတွေပါကျွန်တော်ပြောပြနေတာဘာကြောင့်ကျွန်တော်ပြောနေတာလဲကျွန်တော်တို့လူငယ်တိုင်းကကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်ပြဒီတိုင်းပြည်ကိုဖူးဆက်မဲ့ဒီအနာဂတ်တွေကိုလူလူကိုကိုရှင်းွားနေတယ်မာလာဒီကနေ့မှာတပီးကြားလိုက်ရတာအသက်14နှစ်အရွယ်ကောင်းလေတင်းရဲ့အလေးမှာလက်နှချအလေးဝင်လိုက်တယ်ကြောင်းဆိုတော့ဒီလိုရဲဘော်တူတွေလားမဟုတ်ဘူးမနေ့ကရပိုင်းမှာတော့ကျွန်တော်ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေဘန်းဘော်မှာအစစ်အရေးရပို့တယ်ကားနဲ့ကျွန်တော်ရိတ်ခါပို့တယ်ကားကိုဘိုင်းဆွဲတိုက်ခိုက်တက်ခတ်ဖို့ဂျားထဲမှာကျွန်တော်တို့အရှင်ဖမ်းမိခဲ့တဲ့စစ်တုံးဘန်းတွေဆိုလူငယ်တွေတန်းစီနေတာပဲဒီဗီဒီယိုဖိုင်ကိုကြည့်ပြီးတော့ပြင်ရင်ထဲမှာကောင်းလို့ဆိုဒီအချိန်တွေကိုကျွန်တော်တို့ခုလက်ရှိတပ်သိမ်းနေတကွာညီမရတာအားတွေကိုကျွန်တော်တို့ဘလောက်ထိဘယ်6လ6လ6လအထိကျွန်တော်တို့လက်ခံနေဦးမှာလဲ
ဟုတ်တယ်နော်ကျွန်တော်ရေးပါတူတက်ကတော့6လကတူကောင်းတူမယ်ဗျာဒါပေမဲ့ဒီတိုင်းပြည်ရဲ့ဒုက္ခမျိုးစုံကိုရင်းစည်းခံနေတဲ့ကျွန်တော်တို့ရဲ့ပြည်သူနဲ့ကျွန်တော်တို့ရဲ့မိဘတွေကျွန်တော်တို့ရဲ့ရဲဘော်တွေအတွက်ကတော့ဒီ6လတိုင်းကျွန်တော်တို့တော့ကမ္ဘာအရှိကြာဆုံးသောကာလဒါကြောင့်လည်းပဲကျွန်တော်တို့အခုဆုံးဖြတ်လိုက်ပါပြီနောက်ထပ်6လတက်မတိုးကွေမှာမင်းအောင်လိုင်းနဲ့အုပ်စုကိုရုံးတိုးပေါက်ကုန်ဖြစ်အောင်ကျွန်တော်တို့လုပ်ပြပါတော့မယ်ကျွန်တော်โอเคပါဒီကလေးဒီပန်းစီခံရတဲ့အခြေတန်ရတွေကိုလည်းကျွန်တော်တို့ပြည်သူကွယ်ရေးတက်ဖွဲ့ဝင်နေဘလို့မျိုးပြုစုစောင့်ရှောက်ခဲ့လဲဆိုတော့ကျွန်တော်ရဲ့မိဘတွေမကြည့်ရသေးတဲ့သူတွေကျွန်တော်ရဲ့ Telegram မှာဝင်ကြည့်ရှုမိပါအခုမှစပင်ကိုရှိတ်ချတာပြောင်းဒီနေရာလေးတွေဆိုပြောင်းပြီးတော့စိတ်နေတာပဲသူတို့အခေါ်စစ်ခွေးကြီးညှက်ထားတာပေါ့ဒီလိုရဲဘော်တွေကိုအုပ်လိုက်ကြည့်ကျွန်တော်တို့ဆိုတော့သူတို့ရဲ့မိဘတွေဒီ view file ကိုကြည့်နေရင်ဘလောက်တော့ငိုကြွေးနေကြမလဲဒီကလေးမှာထပ်ပြီးတော့တက်တည်ရလိုက်တာပါ14နှစ်အရွယ်เจ๋อบ่กองนี้เดียวไอ้นี่เจ๋อบ่นี่ก็สาลงมาไม่ตัดปูเลยจนเราไม่บาตู้สมุทรแท้โบลาขอเลยสรแล้วตู้ไม่ติดสมุทรแท้โบด้วยสยิงจาลาลาสยิงฉี่ลาแล้วตู้ไม่ติดสรดีกลิ้งเงินกูสมุทรแท้ไคเดตู้อาลงมาตาวินชื่อเฉยมาตาวินอยู่ยามจนเราไม่บาสรดีกลิ้งเนี่ยปัดตัดแต่ส่งนั้นซะซิหมู่ด้วยจนตกดิติจาจาชื่อท่าเลยသူ့ကိုစစ်မှုထမ်းနိုင်တဲ့အကျမဖက်စစ်ခွေရုံတစ်ခုလုံးလုံးဝကျွန်တော်တို့ဖတ်လို့ပို့တော့တာသမီးချင်းကိုချင်းစာလေးဗျာအသက်14နှစ်အရွယ်ကလေးစာမတက်ပေမတက်ကလေးကိုခမားတို့တော့ရတာကျွန်တော်အံ့ဩတယ်ကျွန်တော်အံ့ဩဒါပေမဲ့ကျွန်တော်တို့အံ့ဩတယ်လို့ပြောရတဲ့စကားထမ်းကလည်းထက်ခါထက်ခါအာနာသိမ့်ပြီးယနေ့အချိန်ထိဒီနိုင်ငံတွင်းမှာရှိတဲ့လူငယ်တွေကိုခမားတို့ဇာကံလို့တမျိုးခမားတို့တုံးချခံလူသားတွေလူတမျိုးခမားတို့လုပ်နေကျွန်တော်တို့ပြည်သူလူထုတွေကျွန်တော်တို့တော်လန်တော်တပ်ဖွဲ့ဝင်နေအားလုံးလုံးဝကိုလက်မခံနိုင်တော့ဘူးဒါကြောင့်လည်းပဲအမြင့်ပြတ်ချင်းပေါင်းမဲ့အချိန်ရောက်ကိုကျွန်တော်ရဲ့ပြီးပါတယ်ကျွန်တော်ပြောချင်တယ်ကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာတကဘာလုံးမှာရှိတဲ့ဓမ္မဘတ်တော်သားတွေအားလုံးတော်လန်ရှိညီကိုမောင်ရီအားလုံးအားမွေးချပါတော့ကျွန်တော်တို့ရဲဘော်တွေအကုန်လုံးစင်သိမ်းပင်ထားပါတော့တွေးကြွေးမှာစုနေစရာရှိတော့ကျွန်တော်ပေးဆက်တဲ့ရဲဘော်တူးချင်းစီတိုင်းအတွက်ကျွန်တော်တို့ရဲ့မိဘတွေကျွန်တော်တို့ရဲ့မိသားစုတွေကြားခဲ့တဲ့မျက်ရည်တစ်ဆက်ချင်းအတွက်ကမ္ဘာကိုတံပြန်ခံရမယ်အချိန်ရောက်ပြီဒီအချိန်ကျွန်တော်တို့အားလုံးအစဉ်သက်ဖြစ်နေဖို့လိုတယ်ကျွန်တော်ပြီးပါဒါနဲ့ပတ်သက်ပြီးတော့ချို့တော့ဒီအရှင်မြစ်လေးကိုကျွန်တော်ခြံထားဖို့ပြီးပါကျွန်တော်ပြီးပါဒါကိုတော့နားလည်ပြီးပါကျွန်တော်နိုင်ငံအတွင်းမှာငကိုကလေးကတိုက်ခိုက်ရေးပြီးစုံနေပြီးတော့ငကိုလေးကအကျမဖက်စစ်တက်အကြောင်းကိုသိနေတဲ့သူတွေနဲ့လက်ရှိ3နှစ်သားတိုက်ခိုက်ရေးစွန့်ရင်စည်ရေးစွန့်ရင်ပြီးတော့ ID နီးပင်ညာတွေပြီးတော့တကယ်ကိုကြုံချင်မှုအပြည့်ရှိတဲ့ရဲဘော်လူငယ်တွေရဲ့ပိုးစစ်တွေရဲဘော်လူငယ်တွေအောင်မြင်မှုရဲဘော်လူငယ်တွေရဲ့ခုပြီးခုတစ်မျိုးပြီးတစ်မျိုးတိုင်းငယ်လုံးနှီးပါကိုတွန်းချုံမဲ့အောင်ဝဲစစ်စင်ရင်းချင်းကျွန်တော်ရဲ့မိဘတွေမြင်ရပါတော့ကျွန်တော်တို့ပြည်သူအားလုံးအစဉ်သင့်မြင်ထားပါကျွန်တော်တို့အားလုံးပူးပေါင်းဆောင်ရွက်ရမယ်နောက်ဆုံးသောတိုက်ပွဲရောက်လာတော့နောက်ထပ်တက်တန်း6လ6ခွင့်ပြုမှာဟုတ်တော့ဘူးကျွန်တော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဘာတွေပြင်ဆင်ကြလဲဟာရေးကြည့်တယ်လက်ရှိချိန်မှာကျွန်တော်တို့ပြည်သူကာဝေးရတပ်ဖွဲ့ဝင်နေ3နှစ်ကျော်4နှစ်ကာလအထိရဲဘော်တအုံးချင်းစီတိုင်းကိုသူတို့ရဲ့တာသမီတွေလို့တံမိုးထားပြီးတော့ထောက်ပံ့ကူညီတဲ့မိဘတအုံးချင်းစီတိုင်းဘလောက်ထိတံမိုးရှိတယ်ဆိုတော့ကျွန်တော်ကြားနေပါတယ်ကျွန်တော်တို့ပြည်သူအားလုံးရဲ့ဘေးရနေကင်းရှင်းဖို့ကိုလည်းပဲကျွန်တော်အခုလိုသတင်းတင်ပြဒီကြီးဖြစ်တယ်ကျွန်တော်ရဲ့ဗီဒီယိုကိုအကြမ်းဖက်ဆစ်ခွေးတွေကြည့်နေတယ်ဆိုတာလည်းကျွန်တော်မှတ်ကြည့်ပါစေကြည့်ပါစေကျွန်တော်တို့ပြည်သူနဲ့ကျွန်တော်တို့လူမျိုးတွေရဲ့အားကိုပဲခွေးမှမခံနိုင်ဘူးလို့ကျွန်တော်ပြောပြတာခမားတို့အလှည့်ရောက်ပြီခမားတို့အလှည့်မှာခမားတို့ပြင်ဆင်ထားညီကြီးလက်ကပုတ်လိုက်မှာတွေ့တော့မှာကျွန်တော်ပြပါလုံးဝမလွဲနိုင်တော့ကျွန်တော်ပြင်ဆင်မှုတွေနဲ့အတူတူကျွန်တော်တို့ဘေးကင်းတုံ့ပြန်ရွေးအတွက်ပါစီမံဆောင်ရွက်ထားဖို့လိုပါတယ်။တကြည်တဲ့မိဖများအနေနဲ့
အဘောနောဒီချက်ရွာမှာရှိတယ်ကျွန်တော်တို့ရဲ့အခြားသောလူငယ်တွေနဲ့အပူပေါင်းပြီးတော့ဒါသူတို့ရဲ့အကူအညီတွေကိုရယူပေးပါပြီးသွားရှင်စည်ရည်သတင်းတွေကိုအဆက်မပြတ်ထောင်ပေးပါချောင်းရည်ပါလိမ့်ဆိုတော့ဘယ်ချိန်ကာလမှာဘလို့ဖြစ်နိုင်လဲဘယ်နေရာမှာပါလဲစစ်မှန်ဘုစစ်ကြီးတွေဆလာမဲဆိုတာကိုကျွန်တော်တို့အမြဲတမ်းစောင့်ကြည့်နေဖို့လိုပါတယ်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကအတက်နိုင်ဆုံးဒါပေါ့နော်ကျွန်တော်တို့ပြည်သူလူထုရဲ့အတိုးအဆင်းကိုတော့ကာကွယ်စောင့်ရှောက်ခြင်းနဲ့အတက်နိုင်ဆုံးထိခိုက်မှုအနည်းဆုံးဖြစ်အောင်တော့ကျွန်တော်တို့အစီအစဉ်စောင့်ရွက်ပေးသွားမှာကိုတော့ယုံကြည်ပေးပါလက်ရှိအချိန်မှာမြန်မာနိုင်ငံတွန်းလုံးဆင်းရဲတွေညက်နေတဲ့အချိန်ဒုက္ခပင်လေဝင်နေတဲ့အချိန်ပြီးတော့ဇာတိဥရုဖောက်ပြန်မှုတွေဈာတွဲမှကျွန်တော်တို့ဘယ်အချိန်ထိတောင်းခံပေးရမလဲကျွန်တော်တို့ရဲ့ကိုယ်ပိုင်ခွင့်ရေးကိုကျွန်တော်တို့ကိုယ်တိုင်ရင်းရရတဲ့ကာလဒီကာလမှာလည်းပဲကျွန်တော်တို့အမြန်ဆုံးအမြင့်ပြတ်ချေမှုမဲ့နောက်ဆုံးတော့ပိုင်ပွဲချင်းပကြခင်လာတော့မယ်အကြောင်းကျွန်မရဲ့ဗီဒီယိုကိုကျွန်တော်ရဲ့မိပါပြီအခြားသောသူတွေသိအောင်လဲဝင်းရကူညီပေးပါဟုတ်ပြီဒီကနေ့ဒီကုန်းချုပ်လေးကိုကျွန်တော်ဖတ်ပြီးတော့ပြောပြမှာကျွန်တော်ကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာတွေးကြုံရောက်များစွာရှိတဲ့လက်နက်ကိုင်ဖွဲ့စည်းတွေအများအပြားရှိတယ်လို့ကျွန်တော်ရှိမှာပြောခဲ့ဆိုတော့လက်ရှိရှမ်းမြောက်စစ်စင်ရင်းနဲ့ပတ်သက်ပြီးတော့လည်းပဲကျွန်တော်ရဲ့ညီကိုမောင်မတွေစိတ်အေးချမ်းသာပြီးပါ။ဘာကြောင့်လဲ။ကျွန်တော်တို့မြို့ကျွာတွေဒါမှမဟုတ်ဒါပျက်စီးဆုံးရှုံးမှုအနည်းဆုံးဖြစ်အောင်စောင့်ရွက်ခဲ့တာတွေရှိတယ်ဆိုတာကိုလည်းဒါနားလည်ပြေးမယ်လို့ပြောနေတယ်။အခြားသောဒေသတွေမှာဆိုရင်လည်းပဲဒီနေ့အချိန်ထိကျွန်တော်အခုဗီဒီယိုပြောနေတဲ့အချိန်ထိတိုက်ပွဲတွေဖြစ်ကိုကျွန်တော်ရည်ပြီးပါ။အချို့နေရာတွေမှာတိုင်းမထုတ်ပြန်ဘူးရှိ။ဥပမာကျွန်တော်တို့ရဲ့ PIA အချင်းလုံးလည်းတပ်ဖွဲ့ဝင်နေအင်းနဲ့အားနဲ့ပိုးစစ်စင်နေပါကျွန်တော်တို့လေစိတ်ပွေကိုလည်းတိုက်ခိုက်သိမ့်ပိုက်ခဲ့တဲ့တိုင်းမျိုးကိုလည်းကျွန်တော်မိပါရချရှိဖြစ်မှာရခိုင်မှာလည်းထုံရင်းကောင်းပါဟုတ်ပြီကျွန်တော်တို့ကရင်နဲ့အတူတနင်္လာရီပြီးတော့စကိုင်းတိုင်းဒေသကြီးဓာတ်တွေကိုလည်းပဲကျွန်တော်တို့ပြည်သူတွေအစမပြတ်စောင့်ကြည့်နေတယ်လက်ရှိအချိန်မှာစကိုင်းနဲ့ပတ်သက်တဲ့တိုင်းတွေနဲ့တပ်ဖွဲ့ဝင်တွေမငြီးမညွတ်အပံတွေကိုကျွန်တော်မိပါလိကြားတဲ့အချိန်မှာစိတ်မတက်မတာဖြစ်မယ်လို့လည်းကျွန်တော်မြင်ရပါပဲဒီလိုသတင်းချင်းမြစ်တွေကမကြာမကြာထွက်ပေါ်နေကြဖြစ်ပါလို့ကျွန်တော်မိပါတယ်ကျွန်တော်တို့အလုံးလုံးတဲ့နေရာမှာသဘောထားမတူညီမှုတွေရှိနေတာဒါပေမဲ့မတူညီမှုတွေကိုခဏလေးဖိပယ်ပြီးတော့တူညီတဲ့ကျွန်တော်တို့ရဲ့ပန်းတိုင်းတူညီတဲ့ရန်သူကိုချိန်ပုံမှုအတွက်ကျွန်တော်တို့လူငယ်တွေနဲ့ပြည်သူတွေအားလုံးဆန္ဒဘလောက်ထိပြင်းပြနေလဲဆိုတာကိုကျွန်တော်တို့တော်လိုင်းရဲ့တပ်ဖွဲ့ဝင်တွေအတီးတီးတရှိပါကြောင်ဒါကြောင်အမြင့်ဆုံးတော့တိုက်ပွဲကြီးအတွက်ကျွန်တော်တို့ပြည်သူအားလုံးအားမွေးထားပါကျွန်တော်တို့ရဲဘော်တွေအားလုံးအစင်သိမ့်ပင်ထားပါလို့ပြောဆိုခြင်းနဲ့ဒီနေ့ဗီဒီယိုကိုဆုံးသတ်ချင်ပါတယ်တရုတ်တန်ရုံးမျိုးကိုကဘာအနှက်ဆန္ဒပြကြတာဆိုရင်ကိစ္စအတင်းလေးတင်ဆက်ပြီးမှဖြစ်ပါဒီတင်ဆက်မှုအပြီးမှာတော့ဒီအခြေအနေနဲ့ပတ်သက်တဲ့သုံးသပ်ချက်ကိုကျွန်တော်ပြောကြအောင်ဖြစ်ကဲစလိုက်ကြပါဒီနေ့ဆိုရင်တရုတ်တန်ရုံးပြည်ကိုအမေရိကန်နိုင်ငံဩစတြေးလျနိုင်ငံအပါဝင် UK နိုင်ငံတွေဒီနိုင်ငံတွေမှာရောက်ရှိနေတဲ့မြန်မာပြည်သူပြည်သားတွေကအုံနဲ့ကျင်းတဲ့ဆန္ဒပြနေကြတယ်တရုတ်တန်ရုံးတရုတ်ကောင်စစ်ဝင်ရုံးတရုတ်နိုင်ငံဆိုင်ရာအမေရိကန်ကုလစော်ရီတရုတ်နိုင်ငံဆိုင်ရာကုလသမဂ္ဂကိုယ်စားလှယ်များရုံးအဆရှိတဲ့ရုံးတွေဒီနေ့စတင်ပြီးဟောတရုတ်နိုင်ငံဟာမြန်မာငွေဥတော်လိုင်းရေးမှဝင်ရောက်ဆွတ်ဖက်ပြီး policy ဆိုင်ရာကစားပွဲတွေမလုပ်ဘူးပွဲစားမလုပ်ဘူးမြန်မာတော်ရေးကပွဲစားမလုပ်ဘူးငါတို့တော်လိုင်းရေးကိုငါတို့ပြည်သူကဆုံးဖြတ်မယ်ဆိုတဲ့တွေ့ကြုံနိုင်တဲ့တရုတ်တန်ရုံးပြည်ဆန္ဒပြဖြစ်အဲ့တော့မြန်မာပြောပြရှိတာပါမကြခင်မှာတကမာလုံးမှာရှိတဲ့ဟုတ်တယ်မြန်မာနိုင်ငံသားတွေကကမ္ဘာအနှံ့ကတရုတ်တန်ရုံးတွေကိုဆန္ဒပြပြီးတရုတ်နိုင်ငံရဲ့ဝင်ရောက်ဆွတ်ခွာမှုစစ်ကစားမှု policy ကစားမှုတွေကိုအလိုမရှိတော့ကမ္ဘာကြီးကိုကျွန်တော်တို့တင်ညာပေါင်းခတ်ချရမှာလေဆိုတော့ပါအနေထိုင်မတိုက်ရောကမ္ဘာမှာအဆက်ပွဲနိုင်မယ်လို့တရုတ်တမလားရှိချင်းခင်တန်ကိုကျွန်တော်ကဒီညာကနေတော့ကြောက်လို့ပါအနေထိုင်တက်ဖို့လို့ပါမြန်မာပြည်ရေးနဲ့မြန်မာတော်လှန်ရေးတဟာခမရလုံးထင်တယ်လို့အကျိုးစီးပွားကစားွက်တွေမဟုတ်ဘူးအတက်နဲ့တွင်းနဲ့ဘဝနဲ့ရင်းပြီးနှစ်ပေါင်းရှာတဲ့ချီမိပါအနိုင်ကျပူကျစ်ဖိနဲ့ကုတ်ပြီးဆုတ်လာတဲ့ဖက်စစ်တပ်ကိုအမြင့်ပြချီမုန်းနေပုံနဲ့
ခင်ဗျားတို့ထင်မြင်ယူဆတာတဲ့အာနာလူတွေဝင်မဟုတ်ဘူးဆိုတာကိုထင်မြင်ရှာရှာပြောပြလိုက်ချင်ရှင်ချင်းပဲနဲ့ဒီဒရင်းစကားကိုပို့ပြလိုက်ချင်ကျွန်တော်တို့ဒီကျွန်တော်တို့နိုင်ငံကျွန်တော်တို့လူမှုရဲ့အနာဂတ်ပြည်အောင်စုအတွက်ဖက်ရှစ်စနစ်ကိုခြေမုံနေအမျိုးသားညီညွတ်ရေးအစိုးရအောက်ကတက်နေဖက်ရှစ်တပ်လက်အောက်ကစစ်တပ်နဲ့တိုက်နေတဲ့တစုတစ်ပွဲတသိန်းတပင်အာနာရရည်တိုက်ပွဲမဟုတ်နောက်မချိအနာကမြမမြေပေါ်မှာဖက်ရှစ်စနစ်ဆိုတာဒိုင်နိုဆောလို့ညုံတုံပြက်ကွယ်သွားရမယ်ဆိုရင်တန်လိုက်ချန်နေဘာအကျိုးစီးပွားဘာမျောလင်းချက်မှမပါတဲ့ကျွန်တော်တို့မျိုးဆက်အသီးသီးကတော်လိုက်ရေးသမားတွေကဒီတပွဲမှာဘဝမကူရေမရှူစရမ်းနဲ့အတက်နဲ့ဘဝမပေးပြီးတိုက်ပွဲဝင်နေဆိုတဲ့ကြောင့်တရုတ်နိုင်ငံတော်အစိုးရထံတရုတ်နိုင်ငံသမားရှီကျင်းပင်ထံတရုတ်ကပေါ်လိုက်ပြီအဲ့တော့ညောင်ပိုင်းညောင်သုံးဘက်ပါဝင်ဘဝ SFP အစရှိတဲ့စက်တွေရဲ့နောက်ဘက်ကတမျိုးရှေ့ကတမျိုးပေါ်ပေါ်တမင်တမျိုးလက်သိတို့တမျိုးဝင်ရောက် policy ကစားနေတဲ့တရုတ်ကိုအနာဂတ်အင်ဂျင်ဂျင်နိုင်ငံတွေအချင်းချင်းတင့်တယ်မြတ်တာတင်းတင်းမြတ်တာလေကူပေါင်းဆောင်ရွက်မှုတွေဆက်ဆံရေးတွေရှိစီခြင်းနဲ့ဆိုရင်တော့လက်ရှိအခြေအနေလက်ရှိအခြေအနေကိုတရုတ်ကပြောမှာပြုတ်နိုင်ငံအစိုးရမှရပ်တန်းကရပ်လာမောင်းရင်တရုတ်နိုင်ငံနဲ့မြန်မာနိုင်ငံဆိုတဲ့ခေါင်းစဉ်အောက်ကတည်ရှိနေတော့မြန်မာပြည်သူလူထုတွေဟာတရုတ်နိုင်ငံအပေါ်ကိုအယုံဆွဲအောင်အသေးတွေကမုန်တီးမှုတွေနဲ့ဆက်ဆံခံရတဲ့အခြေအနေကြီးကိုကြောက်ွားပါတယ်။ဒါစေတနာနဲ့တတိပေးခြင်းမှတ်ပါ။တော့အင်အားကြီးပါလေဆိုရင်ဉာဏ်ပညာအမျိုးမျိုးရှိပါလေဆိုရင်တရုတ်နိုင်ငံတော်ကြီးဉာဏ်ပညာရှိရှိစင်ကြယ်ဆောင်ရွက်နိုင်လိမ့်မယ်လို့ကျွန်တော်တို့ယူဆ။ဒုတိယအချက်လေစီဝေးဆောင်တဲ့ကာလိုစီဝေးခေါ်တဲ့ယာယီသမရတုံးကြီးရတဲ့မလာတကောဒီကနေ့၆လတတ်တန်းထိုးရချင်းချင်းပြောရရင်တော့ကိုကိုကိုယာယီသမရဆိုရဲဒစိတ်တော့ကိုဇပွဲပေါ်မှာတစ်ခုတင်နေနောက်တစ်ခုကကာဝေးဦးကြီးချုပ်ဆိုရဲဒစိတ်ကိုတစ်ခုတင်နေစွတ်စုံဝီဒီကာလုံးခေါ်၆လတတ်တန်းထိုးဒီအခြေအနေကိုမင်းအောင်ကဆောင်ရွက်လိုက်ဒီကနေ့ကတော့စီဝေးခေါ်ဒီနေရာမှာထူးခြားတဲ့နှစ်ချက်ကအချက်ဒီမင်းအောင်လိုက်ကစစ်ဝစ်စုံဝီပီတက်ခဲ့တယ်။ကိုတည်းကလင်းလာရှင်းလင်းပွဲလာရှုံးနဲ့ပတ်သက်တဲ့လင်းလာရှင်းလင်းပွဲမှာစော်မင်းတို့ကစစ်ဝစ်စုံလင်းလာရှင်းတော့အဲ့တော့တပြိုင်တည်းမှာလေကျွန်တော်တို့တမဝရမခစ်စနစ်ကိုပြန်လဲအကောင့်ထဲပေါ်နေဆိုပြီးကာလောင်စီဝစ်ခေါ်တဲ့အထိတ်မှန်နဲ့တမဆိုင်900ကိုမင်းအောင်လိုက်သားအောင်ပြည့်စုံတိုင်ပတ်မရှိလေလံရရှိကြွားကြောင်းလေးသိပါချက်ပြီးတော့သူ့ဘုသူတုံးကြီးရမလာဟုတ်လားထင်နေတာကဘာကြီးကကြည့်ကြည့်ပြီးတော့အယူတကောင်ဒီတိုင်းပြည်မှာလှုပ်ချင်တိုင်းလှုပ်နေတာအဖက်မစင်တိုင်းတော့တော့အော်မြန်မာပြည်သူတွေကမညံ့ဘူးဆိုတာကိုကျွန်တော်တို့တတ်ပြီးပြကြရအောင်ယူလာမှာယူယူယူလာမဟုတ်ဘူးပြသမင်းလို့ဟင်းလို့ယူပြီးလွတ်တော်မှာတော့သူကစကားပြောဦးမယ်ဆိုတဲ့အရင်ညာဖတ်ဖို့လာပြီးတော့လွတ်တော်မှာဘယ်ရွေးကောက်ခံကိုယ်တလေရှိလို့စကားပြောအောင်လွတ်တော်ဆိုတာကရှိသေးတယ်ဒါတော့ရှိဖွယ်ပြီးမို့ခြေကံဥပဒေဆိုတာကိုခေါင်းစဉ်တက်ရုံကလွဲလို့ချိုးဖောက်ခြင်းတိုင်းချိုးဖောက်လုံခြင်းတိုင်းလုံနေတဲ့အာနာ၃ရက်လုံးကင်ပြီးအာနာယူနေတဲ့မင်းအောင်ကမိသားစုတစုအကျိုးစီးပွားအတွက်လည်းလက်ရှိရမခအောင်ပြန်မှန်းဖို့ဒီတော့မိုက်တဲ့ကောင်ကိုတေပန်းပွင့်ကိုကျွင်းကိုတူပြီးခုံချလိုက်။အစတစဘုံဆစ်စင်ကြီးပထမလိုင်းကစပြီးယနေ့အချိန်ထိမလာဖတ်စစ်တက်ကစစ်တီမိသားစုဝင်ပေါင်း900ကျော်လက်လက်ချမြတ်ခံတယ်။လက်ရှိစစ်တိုင်းဌာနချုပ်ပြီးတဲ့အရှိန်အယောက်တိုင်းစစ်ဌာနချုပ်အလူအလဲခုကံရ။နောက်တဲ့အဓိကထိတ်တွင်ပြောကြားချက်ကရခိုင်သားချီဦးတာလီဇော့ကိုနှုတ်ဆက်ပြီးမောင်တော်ကိုညိုသိမ့်တိုက်ပွဲဆင်နွှဲနိုင်မှုအတွက်နာခခငါတို့မနေ့ညတနာရီတဲကမိုးရိမ်ရှည်တဲမှာပြင်းပြင်းထန်ထန်ထုံးစစ်ဆင်နေတဲ့ခိုင်သားကြီးတွေအဘတ်တော်ရဲ့ဇွဲတက်တိနဲ့
ညင်ကြီးမဟာဗျူဟာအတိုးအဆုတ်မြို့တွေကိုတင်းသွားတာထိန်းသွားတာကစားသွားတာဒါရီယာအင်မတန်အတူတူစီကကောင်းတဲ့ကိစ္စဖြစ်ပြီးရခိုင်တက်တော်အာရခတ်တက်တော်ပူတော့ဒီနေရာကနေမြို့တော်လေးရခိုင်ပြည်နယ်တိုက်လိုက်ခွင့်ပြီးတော့ဂျင်းနဲ့ခုံယူသွားပြောကြားတော့လက်ပန်းဖုတ်ပြီးလက်ပန်းခတ်ပြီးအိုးကြွကြွအင်းနဲ့အားနဲ့ဝိုင်းရံအပိတ်ကြောက်တော့မင်းညာတက်လာရဲကပြင်းပြင်းထန်ထန်ထိုးစစ်ဆင်နေရဲမောင်းတော့မြို့သိမ့်တိုက်ခွင့်အတွက်နောက်ခါခါငါ့မတန်ရင်သိမ့်ပိုက်ရရှိမယ်လို့ယုံကြည်ထားပြီးသားလေဖြစ်တယ်ရခိုင်တက်တော့အေးအေးဟုတ်တကန်တတော်အရခတ်တတော်အေးရဲ့ဇဲသွန်းတတိကိုဂုံပြုပါလေဆိုရင်စတေးတက်ကြီးစာပြီးအဆက်မပြတ်တင်ပြီးဂုံပြုပေးကြစိတ်ခွန်အားအားဒါသွားလေးခွေလှန့်လေးကျွေပါပြီးတော့နှလုံးသားမကိုစားရင်လည်းဒါသားလေးခွေလှန့်လေးကျွေပါပြီးတော့နှလုံးသားတွေကတော်လိုင်းရင်တက်တွေစီမှာရှိတဲ့အကြောင်းနီလန်းပေါင်းလို့ရဲ့ပြသထားရမှာဖြစ်ပါဒီကနေ့ဆိုရင်လာရှိုးလေးရင်ဝင်းအမဒီတက်ကသိရှိရရှိတော့တပတ်ပါလေဟိုင်ကင်းသဘောတူညီချက်ဟိုင်ကင်းစာချုပ်ပြန်လုပ်မယ်ဆိုတဲ့လေတံပြစ်ပြီးစကစိတ်ကောက်တော့မတက်ပါဘူးမတက်လည်းနေဖို့တက်လည်းဘာမှမတူဘူးကျွန်တော်ပြောမယ်တော့အစင်နဲ့ဆက်ကိုဒုတိယလိုက်ဟာမန်းနစ်ကိုတိတ်ပြီးမာပြီးအထပ်ပိုင်းတစ်ခုလုံးကိုအမှန်ရှိရှိတို့ရဲ့ညီနောင်ခုနှစ်ခွဲ့အပြီးပြင်ပါဒါကြောက်တုံးတက်ချက်ကျွန်တော်ပေါ်ပြီးလေညီမကြီးအထပ်ပိုင်းတစ်ခုလုံးကို KIA MNDA, TNLE, AA, MDA, UWSA. A sashi de, kuna kwe. Mandri ga sa, umami tapayin kuyo. Thank you, baba. Yakai kayo nangaro asipo. Bobo, mome, taigwe di ga, ama kama me. Bobo, piwa go, pune biyo. Mome ga lo, toto ginyan, yashi, tawa, kia yu, pose. Nile ga lo, jano, sakai jau, piyo biyo ya. Makuwi ga lo, sipki me. Sakai ga lo, ငါဒီပေါ်ပြီငါညီကိုကြီးငါတို့အညာသားကြီးတွေကိုကျွန်တော်တို့နည်းနည်းတော့ဝိုင်းပြီးထိတ်ကြောက်ကြရအောင်လို့ကျွန်တော်ယူဆတော့တယ်အဲ့တော့ဒီကနေ့တော့၆လတက်တန်းတိုးလိုက်ပြီဆိုတဲ့ကြောင်းပြောပါလေအာနာတော့ရကြိုင်လာပြီအာနာယူရီလောက်ရှင်တိုင်းတုံးနေတယ်မာလာလောက်ကမြဟာဒီလိုနှလုံးသားမှာဘယ်အရာမှတရားမဟုတ်လက်လည်းမခံလက်ကံဒီဖြစ်စီလက်မခံဒီဖြစ်စီကျွန်တော်တို့နိုင်ငံရေးစစ်မြေတော့စီရင်တော်ရေးဆိုင်ရာစစ်မြေနာဒီစစ်မြေနာကခုလုံးကိုကျွန်တော်တို့အပါဝင်မြို့သားညီညွတ်ရေးအစိုးရ NUG တကွာသက်ဆိုင်ရာဝန်ကြီးဌာနတွေကမျက်ခြေမပြတ်စောင့်ကြည့်ပြီးပေါ်စီဆိုင်ရာမူဝါဒဆိုင်ရာကောင်တာတွေတံပြန်တုတ်ပြန်တာတွေအမျိုးသားအကျိုးစီးပွားမှုအခြေပြုတဲ့အခြေပြုတဲ့မူဝါဒတိုင်းနဲ့ဟာကမ္ဘာကြီးကိုပြက်ပြက်တားတားကျင်နာရမယ့်အခြေပြောက်လာပါအလေအပြောင်းကြီးတခုဒီနှစ်မကုန်ဘူးဖြစ်လာပါဒါကြောင့်မို့ဒီလူလူအပါဝင်တော်လိုင်းရင်အားစုပေါင်းနေမြို့သားညီညီအစိုးရအပေါင်းတက်ဆိုင်ရာဝန်ကြီးဌာနအပေါင်းထားတာအကြောင်းပြင်ဆင်ထားတာလို့ကျွန်တော်တိုက်တွန်းဆော်လိုက်ရလာရှိုရမခအလူအလဲပစိုးပြဲဒူးပွဲနေတဲ့အချိန်လို့ကျွန်တော်တိတိကျကျပြောလိုက်လက်နဲ့မချရင်ခံပြစ်တဲ့ကောင်အရှင်မထားဘူးဆိုတဲ့စကားအတိုင်းရမခမင်းတို့လိုက်မိသားစုအကျိုးစီးပွားတဲ့ဆက်အသေးခံမယ်ဘဝပြတ်ခံမယ်ဆိုတဲ့မင်းတို့ကောမင်းတို့ဆိုင်ဘူးလားမင်းတို့ဒီကိစ္စလားဂျာမခပ်ပြီးလာပါခါနာမခဆိုရင်မုံကစစ်ဌာနချုပ်တိတ်မကြဘူးချင်းတိုင်းစစ်ဌာနချုပ်ကြီးစီငါတို့တော်ရင်အရောက်ရှိလာဒီမိညာဟောဒီတကားတုံးတက်မှုရဲ့နောက်ဆုံးတုံးတက်ချက်ညာအာကတ်တက်တော်အေးဟာရခိုင်ပြည်နယ်ကြီးကိုသိမ့်ပိုက်ရရှိအာခိုင်အောင်လည်းတော့ပြစ်တူနိုင်လိမ့်မယ်အချိန်ပါလက်လက်ကမ်းလာပြောတာဒါကြောင့်ဟုတ်တိုင်းပြည်တော်ကတော်လိုင်းအင်အားစုများပြည်သူလူထုများကအာရကတက်တော်အေးအေးမောင်းမောင်းမြုံသိမ်းတိုက်ပွဲကိုညလုံးပေါင်းမိုးရေရေထဲမှာဆင်နွှဲနေမှုအတွက်လိုက်လဲကုန်ယူစွာကုန်ပြုတ်ကြပါလို့ပြောရင်ဟုတ်ကဲ့ဒါကတော့ရဲဘော်ရှန်နီနဲ့ဆရာလူမြတ်ကျော်ရဲ့ဗီဒီယိုပဲဖြစ်ပါရနော်အစားဆုံးကြည့်ပေးသွားတဲ့သူရောက်ဆိုင်ကိုအထူးပဲကျေးဇူးတင်ပါတယ်နေ့လေကြမှာကျွန်တော်တို့နေ့လေနောက်ဆုံးရသတင်းတွေနဲ့ပြန်ပြီးတွေ့ကြမှာနော်